Hello အားလုံးပဲမင်္ဂလာပါ Movie Recap Zone ကနေပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့2012ခုနှစ်ကထွက်ရှိထားတဲ့ The City to Ruin ဆိုတဲ့စကားလေးကိုတင်ဆက်ပေးမှာပါဇလန်အစမှာတော့တခွဲကန်းတစ်ခုထဲမှာအလုတ်လုံနေတဲ့လူတစ်ယောက်ကိုမြင်တွေ့ကြရမှာပါသူ့ရဲ့လုတ်ဖော်ကိုင်းဖက်တွေကတော့အပျော်လွန်ပြီးနိုင်ငံခြားကိုခရီးထွက်ဖို့အတွက်အပီးအပြင်းအစီအစဉ်တွေဆွဲနေကြတာပေါ့အဲ့ဒါလို့သူတို့တွေပျော်ပျော်ပါပါခရီးထွက်ဖို့တိုင်ပင်နေတာကိုကြားတော့ကျွန်တော်တို့ရဲ့မြင်သားကလည်းအားကြမခံငါလဲလိုက်မယ်လीဆိုပြီးဝင်ပြောတာပေါ့ဒါပေမဲ့သူ့တငယ်ချင်းတွေကတော့မင်းလိုက်လို့မဖြစ်ဘူးဆိုပြီးပြက်ပြက်သားသားပဲညင်းလိုက်ကြပါတယ်ဒါနေမကသေးဘူးဗျာသူတို့ကမင်းသားကိုမိတ်နေတဲ့အကြောင်းအရာတစ်ခုကိုပါတတိပေးလိုက်ပါသေးတယ်အဲ့ဒါကတော့သူ့မိဘတွေနိုင်ငံခြားကိုမထွက်ခွာခင်တုန်းကသူတို့စီမှာစာရွက်တစ်ရွက်အပ်ခဲ့တယ်ဆိုတာပါပဲဒီစာရွက်ကိုမင်းကိုပေးဖို့ငါတို့မိနေတာဆိုပြီးသူ့လက်ထဲကိုစာရွက်လေးကမ်းပေးလိုက်ကြပါတယ်အဲ့ဒီစာရွက်လေးကိုရချင်းမှာပဲကျွန်တော်တို့မင်းသားတယောက်အံ့ဩသွားရပါတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီစာရွက်ထဲမှာသူ့အမေကသူ့အိမ်မှာတယောက်တည်းကြံခဲ့တဲ့အချိန်ဘာတွေလုပ်ရမလဲဆိုတဲ့အိမ်မှုကိစ္စအသေးစိတ်တွေကိုမာတန်းချွေပြီးရေးထားခဲ့လို့ပါပဲတနည်းပြောရရင်တော့မိခင်ဖြစ်သူကခရီးမသွားခင်မှာတားဖြစ်သူအတွက်ကြိုတင်စီမံပေးခဲ့တာပေါ့ဗျာကဲအမေမှားခဲ့တဲ့အတိုင်းမင်းသားလည်းပစ္စည်းတွေဖျိုးဖျဲဖြစ်ပြီးရှုပ်ပွားနေတဲ့အိမ်ထဲကိုဝင်သွားပြီးရှင်းလင်းရေးတွေစလုပ်ပါတော့တယ်အမိုက်တွေကိုအပြင်ထွက်ပစ်ပြီးအိမ်ထဲပြန်ရောက်တဲ့အချိန်မှာတော့သူဟာတခုခုကိုအသေးအံစစ်ဆေးဖို့အတွက်သူ့ရဲ့လက်ကင်ဖုန်းကိုထုတ်လိုက်ပါတော့တယ်သူ့ဘားတွေကိုဖုန်းထဲမှာကြည့်နေတာလဲဆိုတာကတော့မင်းသားတယောက်ဖုန်းကိုအသေးအံကြည့်နေရတဲ့အကြောင်းရင်းကတော့သူ့စီကိုတငယ်ချင်းမလေးတယောက်စီက voice mail ရောက်နေလို့ပါပဲအဲဒီအတန်ဖိုင်ထဲမှာတော့သူ့ကိုညစာအတူတူစားဖို့ဖိတ်ခေါ်ထားတာပေါ့ဒါနဲ့မင်းသားလည်းထမင်းစပွဲပေါ်မှာအထုပ်လိုက်လေးတင်ထားတဲ့ပကံခွက်ရုပ်တွေကိုဖြည့်ကြည့်လိုက်တဲ့အချိန်မှာတော့တကယ်ကိုယွန်စရာကောင်းတဲ့အပုတ်နံကြီးကအခန်းထဲမှာလှိုင်းကနေထွက်လာပါတော့တယ်ပကံတွေထဲမှာအရင်ကစားကျွင်းစားကြံတွေပုတ်တိုးနေတဲ့အနံ့ဆိုးကြီးကတော်တော်လေးကိုပြင်းထန်လွန်းနေတာပါဒါနဲ့တူလဲအနားကိုအနီးကပ်သွားကြည့်လိုက်တော့မှပကံဘေးမှာရှိတဲ့ပန်းသီးတစ်လုံးက virus တစ်မျိုးကူးစက်ခံထားရလို့လုံးဝကိုပုတ်တိုးပျက်စီးနေတာကိုတွေ့လိုက်ရပါတယ်ဒီ virus ကဘယ်ကနေရောက်လာတာလဲပြီးတော့ဒီအပုတ်နံ့နေနောက်မှာဘလို့ထူးဆန်းတဲ့အဖြစ်အပျက်တွေရှိနေမလဲဆိုတာကတော့အဲ့ဒီနောက်မှာတော့မင်းသားက virus ကူးစက်နေတဲ့ပန်းသီးကိုအိတ်တစ်ခုတည်းတေးသေးချာချာထည့်လိုက်ပါတယ်ပြီးတော့တငယ်ချင်းမလေးနဲ့တွေ့ဖို့အပြင်ထွက်လာခဲ့တာပေါ့လမ်းမှာတော့လူအများကြီးအမိုက်ပစ်လေးရှိတဲ့အမိုက်ပုံးကြီးတစ်ခုကိုတွေ့တာနဲ့မင်းသားလည်းသူ့လက်ထက်ကအိတ်ကိုအဲ့ဒီထဲပစ်ထည့်လိုက်ပါတယ်ဒါပေမဲ့အဲ့ဒီအမိုက်ပုံးတွေမှာအမိုက်တွေအယမ်းများနေတာကြောင့်အိတ်ထိတ်ကပန်းသီးက virus တွေပိုးပြီးပွားလာပါတော့တယ်မကြာခင်မှာပဲကုမ္ပဏီဝန်ထမ်းတွေရောက်လာပြီးအဲ့ဒီအမိုက်ပုံးကိုတင်သွားကြပါတယ်အဲ့ဒီအမိုက်တွေကိုသူတို့ကနွားစာ cow fodder အဖြစ်ပြန်လဲအသုံးချဖို့ recycle လုပ်လိုက်ကြတာပါတကယ်တော့ဒါကြောက်စရာကောင်းတဲ့အမှားတစ်ခုပါပဲဘာလို့လဲဆိုတော့ virus တွေပြည်နေတဲ့အမိုက်တွေကနွားစာတွေဖြစ်သွားခဲ့လို့ပါပဲနောက်ဆုံးမှာတော့အပြစ်မဲ့တဲ့နွားမာကြီးတကောင်ဟာအဲ့ဒီ virus တွေပါနေတဲ့နွားစာတွေကိုအားပါတရစားလိုက်ပါတော့တယ်ကဲဒီ virus ကနွားမာကြီးရဲ့ခန္ဓာကိုယ်ထဲရောက်သွားတဲ့အခါဘလူမျိုးကြောက်မဖွယ်ကောင်းတဲ့အကျိုးဆက်တွေဆက်ဖြစ်လာမလဲဆိုတာကတော့အခြေအနေတွေကတဖြည်းဖြည်းနဲ့ပိုဆိုးလာပါပြီအဲ့ဒီ virus ပါတဲ့နွားစာတွေကိုစားခဲ့တဲ့နွားမကြီးကိုသူ့ပိုင်ရှင်ကတတ်လိုက်ပြီးအမဲသားတွေကိုဟိုတယ်တစ်ခုမှာတွားရောင်းလိုက်ပါတယ်တိုက်ဆိုင်ပါပဲကျွန်တော်တို့မင်းသားနဲ့သူ့တငယ်ချင်းမလေးကအဲ့ဒီဟိုတယ်မှာပဲညစာစားဖို့ရောက်နေကြတာပါသူတို့စပွဲပေါ်မှာတော့အကင်ပန်း barbecue grilling နဲ့အသားတွေကိုမီးရီရှက်ရီကင်စားရင်ပျော်နေကြတာပေါ့လက်ဆက်တဲ့အသားတွေကင်နေတဲ့ပုံကိုမြင်တော့တငယ်ချင်းမလေးကသူ့ဖုန်းနဲ့ဓာတ်ပုံကြိုက်လိုက်ပါတယ်ဒါကိုကြည့်ပြီးမင်းသားကမင်းဘာလုပ်နေတာလဲလို့မေးတဲ့ခါမှာတော့ကောင်မလေးကငါဘွားရဲ့အခိုက်အတန့်တိုင်းကိုမှတ်တမ်းတင်ရတာငါဝါသနာပဲလို့ပြန်ဖြေခဲ့ပါတယ်သူတို့တွေပျော်ပျော်ပါပါစားတော့နေတော့မှာပဲဝေးတာတယောက်ကသူတို့စပွဲကိုရောက်လာပြီးအမဲအသေး beef liver တွေကိုလာချပေးပါတော့တယ်သူတို့အားပါတရစားနေတဲ့ဒီအသားတွေက virus ကူးစက်ခံထားရတဲ့နွားမကြီးရဲ့အသားတွေဆိုတာကိုသာတီးလိုက်ရရင်တော့ဒါကတော့ဒီဟိုတယ်ရဲ့ထူးခြားချက်ပေါ့ဗျာလို့ပြောပြီးမင်းသားကအမဲသေးကိုခက်ရင်းနဲ့ထိုးပြီးအားရပါရစားလိုက်ပါတယ်ဒါပေမဲ့ဗဇက်ထဲမှာတခုခုခံနေသလိုဖြစ်လို့ပြန်ထုတ်ကြည့်လိုက်တဲ့အခါမှာတော့အဲ့ဒါကတခြားမှုပဲပန်းသီးအခွန်တခုဖြစ်နေတာကိုအိုဘနန်တွေ့လိုက်ရပါတယ်ဒီပန်းသီးအခွန်ကအမဲသေးတွေကိုဘလို့ယုံနေတာလေဆိုပြီးသူတွေးနေမိပေမဲ့လေသိရေမကြည့်ဘူးဆိုတဲ့ပုံစံနဲ့ဆက်ပြီးတော့ပဲစားတော့လိုက်ကြပါတယ်ညစာစားပြီးတဲ့နောက်သူတို့နှစ်ယောက်ပန်းချံထဲမှာထိုင်ပြီးစကားပြောနေကြတာပေါ့အဲ့ဒီအချိန်မှာမင်းသားကမင်းငါ့ကိုဘာလို့ကြိုက်တာလဲလို့မေးလိုက်ပါတယ်ကောင်မလေးကလည်းမင်းကအယမ်းကိုအပြစ်ကင်းစင်လုံးလို့လေအဲ့ဒါကြောင့်မင်းငါမင်းကိုချစ်မိသွားတာပေါ့လို့ကြည်နူးစရာကောင်းအောင်ပြန်ဖြေခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲမင်းသားရဲ့မျက်နှာမှာတခုခုထူးဆန်းတဲ့အပြောင်းလဲတွေစတင်ဖြစ်ပေါ်လာပါတယ်ကောင်မလေးကမင်းဘာဖြစ်လို့လဲလို့စိုးရိမ်တကြီးမေးနေတော့မှာပဲ
ပန်းချန်တွေကလူနှစ်ယောက်ကသူတို့စီကိုဘောလုံးတစ်လုံးနဲ့တမင်လှမ်းပစ်လိုက်ပါတယ်ဒါကိုကြည့်ပြီးမင်းသားကတော်တာတကြီးနဲ့ထလိုက်ပါတော့တယ် တငယ်ချင်းမလေးကမင်းတို့နဲ့သွားပြီးပြဿနာမရှာပါနဲ့ငါတို့ဒီကနေထွက်သွားရအောင်လို့ဘလောက်ပဲတာတာမင်းသားကတော့နားမထောင်ပဲအဲ့ဒီလူနှစ်ယောက်စီကိုရင်သွားစပါတော့တယ်အကျိုးဆက်ကတော့အဲ့ဒီလူနှစ်ယောက်ကမင်းသားရဲ့လေပင်ကိုညှစ်ပြီးတော့ကိုပြင်းပြင်းထန်ထန်ဝိုင်းကြိတ်ကြပါတော့တယ်ဗျာ ရိုက်နှက်ခံနေရတော့မှာပဲမင်းသားဟာအသေးတန်အန်ထုတ်လိုက်ပါတော့တယ်သူစားထားတဲ့အမဲအသေးတွေအကုန်ထွက်လာတာပေါ့သူတငယ်ချင်းမလေးကတော့ကြောက်လန့်တကြားနဲ့လူနာတင်ကားခေါ်ဖို့ကြိုးစားနေပေမဲ့အဲ့ဒီအချိန်မှာပဲမင်းသားရဲ့ခန္ဓာကိုယ်ဟာတမျိုးကြီးထူးဆန်းစွာပြောင်းလဲလာပါတယ်ပြီးတော့သူ့ကိုဝိုင်းရိုက်နေတဲ့လူနှစ်ယောက်ကိုမယုံနိုင်စရာကောင်းလောက်အောင်ပြန်လဲတိုက်ခိုက်ပါတော့တယ် သူတငယ်ချင်းမလေးကတော့ငါတငယ်ချင်းကဒီလောက်အထိကြမ်းတမ်းတတ်တာလားဆိုပြီးအံ့ဩတုန်လှုပ်နေတာပေါ့သူကအခြေအနေတွေကိုဖုံးနဲ့ဓာတ်ပုံရိုက်ပြီးကြောက်ကြောက်လန့်လန့်နဲ့ထွက်ပြေးသွားပါတယ်မင်းသားကလည်းသူ့ရဲ့တခြားတငယ်ချင်းတယောက်စီဖုံးဆက်ပြီးအခြေအနေတွေကိုပြောပြလိုက်တော့အဲ့ဒီတငယ်ချင်းကဘာတစ်ခုမှတွေ့ပြီးတိုင်ပင်ရအောင်လို့ချိန်လိုက်ပါတယ် တကယ်ကြောက်စရာကောင်းတဲ့အပိုင်းကအခုမှစတာဗျာပန်းချန်ထဲမှာမင်းသားရဲ့အရိုက်ခံလိုက်ရတဲ့လူနှစ်ယောက်ဟာထူးဆန်းစွာထလာပြီးတခြားစုံတွဲတွဲစီကိုရှောက်သွားပါတယ်အဲ့ဒီနောက်မှာတော့သူတို့ကလူသားအဖြစ်ကနေဇွန်ဘီတွေအဖြစ်ပြောင်းလဲသွားပြီးဟိုစုံတွဲကိုအငမ်းမရဝိုင်းကိုက်ပါတော့တယ် တစ်ဖက်မှာလည်းဘတ်စကားပေါ်မှာခရီးတွားနေတဲ့မင်းသားရဲ့တငယ်ချင်းမလေးဟာစတင်အန်ထုတ်လာပါတယ်ဒါနဲ့မကသေးဘူးရာအဲ့ဒီဟိုတယ်မှာအမဲသားစားခဲ့တဲ့သူတွေအကုန်လုံးဟာစတင်ပြီးအန်လာကြသလိုပုံမှန်ယဉ်ကျေးတဲ့လူသားတွေဟာလည်းတဦးနဲ့တဦးရန်လိုပြီးစတင်တိုက်ခိုက်လာကြတော့ပါတော့တယ်ဒီလိုရုပ်ရုပ်သေးသေးတွေဖြစ်နေချိန်မှာပဲကျွန်တော်တို့မင်းသားကတော့လူတွေပျော်ပျော်ပါပါကခုန်နေတဲ့ဘားတွေကိုဖြည်းဖြည်းချင်းလမ်းလျှောက်ဝင်သွားပါတော့တယ်ဗျာ မင်းသားကတော့သူ့ဖြစ်ပျက်ခဲ့တာတွေကိုသူ့တငယ်ချင်းကိုအသေးအတန်ပြောပြနေပေမဲ့အဲ့ဒီတငယ်ချင်းကတော့မူးနေတာကြောင့်ဘာမှနားမလဲပဲမင်းသားကိုကခုံဖို့အတွက်ပဲအတင်းဆွဲခေါ်မိပါတော့တယ်တစ်ဖက်မှာလည်းမင်းသားရဲ့တငယ်ချင်းမလေးရဲ့မျက်နှာမှာထူးဆန်းတဲ့အမှတ်အသားတွေစတင်ပေါ်ပေါက်လာပါပြီ သူမကမင်းသားစီကိုဖုံးဆက်ပေးမယ်လေစူညံတန်တွေကြောင့်မင်းသားကဖုံးတန်ကိုမကြားလိုက်ရပါဘူးစိတ်အိုက်လာတဲ့မင်းသားဟာအနားကလူတယောက်ကိုအကြောင်းမဲ့ပြင်းပြင်းထန်ထန်ဝိုင်းရိုက်မိလို့လူနဲ့၃ယောက်ကသူ့ကိုဘာအပြင်ဘက်ကိုမာတင်ပြီးပစ်ထုတ်လိုက်ကြပါတယ်အဲ့ဒီအချိန်မှာပဲဟိုတယ်မှာအမဲသားစားခဲ့တဲ့သူတွေအကုန်လုံးကဇွန်ဘီတွေအဖြစ်စတင်ပြောင်းလဲကုန်ကြပါပြီမင်းသားကတော့ပတ်ဝန်းကျင်ကိုတတိမထားမိပဲလမ်းလျှောက်လာရင်သူ့ရဲ့ဖုန်းကျပျောက်သွားတာကိုတော့မသိလိုက်ပါဘူး TV သတင်းတွေမှာလဲဘာကြောင့်တညတဲ့နဲ့လူတွေဇွန်ဘီဖြစ်ကုန်တာလဲဆိုပြီးထိတ်လန့်စရာသတင်းတွေကြီးညာနေကြပါတယ်မင်းသားအိမ်ပြန်ရောက်တဲ့အချိန်မှာတော့ဒီ virus ကိုဘယ်သူမှမသိသေးပေမဲ့ကာကွယ်ဆေးရှာဖွေနိုင်ရင်တော့ဘေးကင်းမှာပါဆိုတဲ့သတင်းကိုကြားလိုက်ရပါတယ် ဒါပေမဲ့မင်းသားကတော့သတင်းကိုနားမထောင်မဲ့အိမ်ထဲကပစ္စည်းတွေကိုယူတော့စွာလိုက်ဖြတ်စည်းနေပါတော့တယ်အဲ့ဒီချိန်မှာပဲအပြင်ကပြန်လာတဲ့သူ့ရဲ့မိဘတွေနဲ့ညီမဖြစ်သူကလူခေါ်ဘဲကိုအသေးအတန်တီးကြပေမဲ့မင်းသားကတကားမဖွင့်ပေးပါဘူးနောက်ဆုံးမှာတော့သူတို့မှရှိတဲ့အပိုတော့နဲ့တကားဖွင့်ဝင်လိုက်တဲ့အခါအိမ်ထဲမှာမှောင်မဲနေပြီးပစ္စည်းတွေကလည်းဖျိုးဖျဲဖြစ်နေတာကိုတွေ့လိုက်ရပါတယ် ကြာကိုမြင်လိုက်ရတဲ့မင်းသားရဲ့အမေကဒေါသတကြီးနဲ့ငါစာရွက်ပေါ်မှာအသေးချာရေးပြီးမှာခဲ့ရနဲ့မင်းကတော့တအိမ်လုံးကိုအမိုက်ပုံဖြစ်အောင်လုပ်ထားတာပဲဆိုပြီးအော်ဟစ်ဆူပူပါတော့တယ်တကယ်တော့သူမဆူပူနေတဲ့သူမရဲ့သားအရင်လိုလူသားတယောက်မဟုတ်တော့ဘူးဆိုတာကိုတော့သူတို့မိသားစုဝင်တွေမသိကြသေးပါဘူးဗျာအဲ့ဒီနောက်မှာတော့မင်းသားကသူ့မိသားစုစီကိုတရွေ့ရွေ့နဲ့လမ်းလျှောက်လာပါတယ်မိသားစုဝင်၃ယောက်စလုံးကလည်းသူဘာဖြစ်နေတာလဲဆိုပြီးကြောင်ကြည့်နေတော့မှာပဲမင်းသားဟာသူ့ဖခင်ကိုအငမ်းမရဝိုင်းကြိုက်ပါတော့တယ်ဒါတွေမကပဲသူ့ရဲ့ညီမလေးကိုပါထပ်ပြီးတပ်ပစ်လိုက်တဲ့အခါမှာတော့အမေဖြစ်သူဟာကြောက်လန့်တကြားနဲ့ရေချိုးခန်းနဲ့ဝင်ပြေးပြီးတကားပိတ်လိုက်ပါတော့တယ် မင်းသားကတကားကိုအသေးအံလိုက်ထုနေပေမဲ့အမေဖြစ်သူကတော့တကားကိုအားနဲ့ပြန်တွန်းထားရင်ငိုကြွေးနေရှာပါတယ်နောက်ဆုံးမှာတော့မင်းသားဟာအိမ်တကားပွင့်နေတာကိုတွေ့ပြီးအပြင်ကိုထွက်သွားပါတော့တယ်အခုဆိုရင်တမျိုးလုံးမှာရှိတဲ့လူတွေဟာဒီ virus ကူးစက်ခံလိုက်ရပါပြီအသက်ရှင်ကြံသူတွေကတော့အထက်မြင့်အဆောက်အအုံတွေပေါ်တက်ပြီးအစိုးရစီကအကူအညီတောင်းနေကြပေမဲ့ဘယ်အရာကိုမှထိန်းချုပ်လို့မရတော့ပါဘူး အဲ့ဒီအချိန်မှာပဲမင်းသားဟာဇွန်ဘီဖြစ်သွားပြီဖြစ်တဲ့သူ့ရဲ့တငယ်ချင်းမလေးနဲ့ပြန်ဆုံပါတယ်သူတို့နှစ်ယောက်ဟာတယောက်ကိုတယောက်မှတ်မိနေကြပြီးမြေပြင်ပေါ်မှာရှိတဲ့ပန်းသီးတစ်လုံးကိုတွေ့သွားကြပါတယ်ကောင်မလေးကအဲ့ဒီပန်းသီးကိုကောက်ယူပြီးမင်းသားကိုကမ်းပြီးလိုက်တဲ့အခါမင်းသားကလည်းအဲ့ဒီပန်းသီးကိုမိန်ရီရှိုက်ရီစားလိုက်ပါတယ်ကောင်မလေးကတော့သူတို့နှစ်ယောက်ရဲ့ပုံရိပ်ကိုဖုံးနဲ့ဓာတ်ပုံရိုက်ပြီးမှတ်တမ်းတင်ထားလိုက်တာပေါ့လူတွေဟာဇွန်ဘီအဖြစ်ပြောင်းလဲသွားနိုင်ပေမဲ့နှလုံးသားထဲကအချစ်စစ်ကတော့ဘယ်တော့မှသေဆုံးမသွားဘူးဆိုတော့ပြသရင်းနဲ့ပဲဇလန်းလေးကအဆုံးသတ်သွားပါတော့တယ်ကဲ
အခုဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်တို့ရဲ့ဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်တော့ like ပေးခဲ့ဖို့နဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်ဇလန်းလေးပေါ်ခန်းစားချက်ကိုလည်း comment မှာရေးပေးသွားပါဦးနောက်ဗီဒီယိုမှာပြန်တွေ့ကြမယ်အားလုံးပဲတတာ